မြန်မာပါရှင်ကျင်းကလေးစားပါတော့မဟုတ်မိမိရဲ့အားလက်ချိန်အတွက်နေရာတိသားတစ်ခုကိုရွေးချယ်ပြီးတော့ခီးသွားတတ်ကြပါရင်ဒီကနေ့မှာတော့မြို့ဝပြည်သူများရဲ့နေရာတိအားလက်ချိန်မှာခီးသွားလို့တင့်တော်မယ့်နေရာတိတစ်ခုနဲ့မိတ်ဆက်ပေးချင်ပါတယ်။ မင်္ဂလာပါရှင်ကျင်းကလေးစားပါတော့မြို့ဝပြည်သူညီကောင်မတော်များအားလုံးကိုရှမ်းပြည်နယ်အရှေ့ပိုင်းရွှေတိရိကန်နေမြေဒေသအကျိုင်းတို့မြို့အနေနဲ့ပြုစုနှုတ်ခွန်းဆက်လိုက်ပါတယ်။မြို့သူများရှင်ဒီကနေ့မှာတော့ကျွန်တော်စကန်နဲ့ကိုရေးဖွဲ့သားတွေရှမ်းပြည်နယ်အရှေ့ပိုင်းအကျိုင်းတို့မြို့ရရှိနေရဖြစ်ပါတယ်ရှင့်။အကျိုင်းတို့မြို့ရောက်ပြီဆိုလို့ရှင်တော့ဘယ်လိုနေရာတွေကပုံမှန်ဆွဲဆောင်ထားမလဲ
ဒီမျိုးတော့ဖြစ်တဲ့အတွက်ကြောင့်လူဦးရေထူထပ်ပြီးတော့အစီကားတဲ့မြို့တစ်မြို့ဖြစ်ပါတယ်ဒီမြို့လေးမှာတော့သွားလာရမှာဆမ်လော့လို့ခေါ်တဲ့အုံပိန်ဆိုင်ငယ်နဲ့မော်တော်ဆိုင်ငယ်ကိုအဓိကအသုံးပြုကြတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါကြောင့်ကျမတို့တွေလည်းဆမ်လော့ကိုအသုံးပြုပြီးတော့လေ့လာဖြစ်ခဲ့သလိုပဲတိုင်းသူမျိုးကိုအလေတခေါက်ရောက်ခဲ့ရင်တော့မိဘပြည်သူများလည်းဆမ
င်မျိုးဖြစ်ကြောင်းကိုကျိုင်းတို့မျိုးရဲ့ချက်တည်ရေးဆောင်ခီမာယထပြဋိဒ္ဓတော်ပေးရတော်မူဖျားကြီးကအထင်ရှားသတိပြလည်ရှိနေပါတယ်မယထပြတိတ်တော်ပေးရတော်မူဖျားကြီးတို့ထိရဝါဒဗုဒ္ဓသန္နာတော်နေလိုလှလိုထွန်းလင်းတောက်ပါစေရန်ယင်အသွဲသွင်းအန္တရာယ်အပေါင်းတို့ကိုတားဆီးဟန့်တားပြီးတော့ညင်အေးနိုင်စေရန်စတဲ့ရည်ရချက်တွေနဲ့တည်ထားကူးဝေတော်မူခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါမယပုသူများရှင့်မယပုသူများအနေနဲ့နေရာဒေသတစ်ခုကိုခီးသွားတဲ့အခါမှာဘယ်နေရာကိုအရင်ဆုံးသွားမယ်လို့ကျွန်မစဉ်းစားကြည့်ပါတယ်မယပုသူများအနေနဲ့ကျွန်မတို့နိုင်ငံဟာဗုဒ္ဓဘာသာဝင်နိုင်ငံတစ်နိုင်ငံဖြစ်တဲ့အတွက်ကြောင့်နေရာဒေသတစ်ခုကိုသွားမယ်ဆိုလို့ရှင်တော့အဲ့နေရာဒေသရဲ့သမိုင်းဝင်စီတီပထိုးကိုတော့ပထမအဦးဆုံးနဲ့ဖူးမြော်ကြားလိမ့်မယ်လို့ယုံကြည်မိပါတယ်ရှင်ဒါကြောင့်မယပုသူများကိုကျိုင်းသူမရဲ့ကျက်တည်ရေးဆောင်ခေမာယထပြားလေးတော်ပေးရတော်မူဖျားကြီးနဲ့ပတ်သက်ပြီးတော့ကျွန်မတို့မယပုသူများဖူးမြော်နိုင်စေဖို့အတွက်အခုလိုပဲရိုက်ကူးတင်ဆက်ပေးချင်ပါတယ်ခင်မယထပြရိတော်ပေရတော်မူဖျားကြီးရဲ့ညံတော်အမြင်မှာတော့ခြေပွားတော်မှာဦးကောင်းတော်ထိ69ပေနဲ့6လမဂျာပလင်အမြင်ပေ9ပေ၈တောက်ပန်းတင်ခုံအမြင်6ပေနဲ့6လမအထက်ပစ္စယံအမြင်3ပေရှင်ပြန်တော်အမြင်6ပေနဖူးသင်းကျွတ်တော်အလျာ18ပေနဖူးသင်းကျွတ်တော်ရွှေအလေးချင်းတပိတာရှိပါသည်ကျမတို့ကျိုင်းသူမျိုးရဲ့ကျက်တည်ရေးဆောင်ခေမာယထပြတိတော်ပေရတော်မူဖျားကြီးကိုလိလာဖူးမြော်ပြီးရဲ့နောက်မှာတော့ကျိုင်းသူမျိုးရဲ့အထင်ကြီးနေရာတစ်ခုဖြစ်တဲ့တစ်တပင်တောင်အပန်းဖြေစခန်းကိုတွားရောက်ခဲ့ပါတယ်ရှင်။ဤချင်းလာတဲ့အရာတည်းသူကိုပိုင်ဆိုင်ထားတဲ့ရှမ်းသီတာနဲ့အညီတစ်တပင်တောင်ဟာစိမ့်လန်းတဲ့တဘာဝအလတရားများနဲ့ပြည့်နှံ့နေပါတယ်။တဘာဝကပေးထားတဲ့လက်ဆက်တဲ့လီဟာစိတ်ပင်ပန်းမှုကိုတည်င်ကမိလျော်နိုင်တဲ့နေရာလေးတစ်ခုဖြစ်ပြီးအစားထိုးလို့မရတဲ့အာရလာပမှုကိုအပြည့်အဝမြင်တွေ့နိုင်တဲ့နေရာလေးတစ်ခုလည်းဖြစ်ပါတယ်ဟုတ်ကဲ့ပါမြေပုသူများရှင်မြေပုသူများအနေနဲ့ဒီကျိုင်းတို့မျိုးကိုလာမယ်ဆိုလို့ရှင်တော့မဖြစ်မနေသွားတဲ့နေရာတစ်ခုကတော့တစ်တပင်တောင်ဖြစ်ပါတယ်ဒီတစ်တပင်ကိုတော့ကျမတို့1115ခုနှစ်မှာစတင်ပြီးစိုက်ပျိုးခဲ့တာဖြစ်ပါတယ်ရခင်ကတော့ဒီတောင်ကြီးကိုတစ်တပင်တောင်လို့ခေါ်ခဲ့ရတော့မတူပါဘူးရှင်ဒီတောင်ပေါ်မှာပေါက်နေတဲ့ကငင်ဖြူပင်ကြီးကိုအစွဲပြုတ်ပြီးတစ်တပင်တောင်လို့ခေါ်ထွေးရခြင်းဖြစ်တယ်လို့လည်းဒေသခံများကလည်းဆိုကြပါတယ်ဒီတစ်တပင်တောင်ရဲ့ဒီအောက်ခြေလုံပတ်ကတော့ကျွန်တော်39ပေ10လမှာရှိပါရဲ့ရှင်အမြင့်ပေကတော့218ပေရှိပါတယ်ဒီတစ်ပင်ကြီးအရဆိုလို့ရှင်ယခုလိုမျိုးပဲအပင်အကြီးကြီးပေါ့နော်တီမမကြီးဒီလိုပေါက်နေတဲ့အတွက်ကြောင့်ဒီတိုးရစ်အထွက်ရှင်တစ်ခုဖြစ်လဲဒီကျိုင်းတို့မျိုးမှာတည်ရှိနေရဖြစ်ပါတယ်ဒါကြောင့်မြေပြည်မှာအနေနဲ့လည်းဒီကျိုင်းတို့မျိုးအလေလာတဲ့အခါမှာဆိုလို့ရှင်တော့ဒီတစ်တပင်တောင်မဖြစ်မနေလာရဖို့အတွက်ကျွန်မဒီနေရာနေပြီးဖိတ်ခေါ်လိုက်ပါတယ်
ဒါပြင်ဒီတောင်ကုန်းလေးဟာဆိုလို့ရှင်တော့စိတ်အပန်းဖြစ်စရာနေရာလေးတစ်ခုဖြစ်ရုံသာမကပဲနေကငင်းဖြူပင်ရဲ့ဘေးပတ်လေးမှလည်းတပင်များစိုက်ပျိုးထားသလိုစိတ်ဆူအုံမိုင်းတဲ့အလားတရားကတော့တဘာဝကပေးရဲ့လာပါမှုလက်ရာတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်အခွင့်ကြုံလို့နောက်တစ်ချိန်ကျိုင်းတို့မျိုးကိုရောက်ခဲ့မယ်ဆိုလို့ရှင်တော့တပင်တောင်ကိုထပ်လာဖို့အတွက်တန်တဲ့တန်ချမင်းရင်နဲ့တပင
ဒီနေ့ကျွန်တော်တို့ရဲ့ကြက်သရေဆောင်ခေမာရထပြရတဲ့တော်ပေးရတော်မူဖျားကြီးရဲ့ညံတော်အမြင်မှာတော့ချီပွားတော်မှာတောင်ကြီးအသွားလမ်းမှာတည်ရှိပြီးတော့လမ်းမကြီးရဲ့ညာဖက်နမိုင်ခန့်ကွေးဝင်ပြီးသွားရတဲ့နေရာလေးတစ်ခုလည်းဖြစ်ပါတယ်။လမ်းခီးအနေငယ်ခက်ခဲကြမ်းတမ်းပြီးမယ်လေဒီပင်မမှုတွေဟာရေပူဆန်းကိုမြင်တွေ့လိုက်ရတဲ့အခါမှာတော့လုံးဝပြေပြောက်သွားမှအသေးချပါပဲရှင်။ မြန်မာပြည်များရှင့်အခုကျွန်မတို့ရောက်ရှိနေတာကတော့တိုင်းတုံမြို့ရဲ့အထင်ကြီးအနေအထားတစ်ခုဖြစ်တဲ့ရေပူဆန်းရောက်ရှိနေတာဖြစ်ပါတယ်။တိုင်းတုံမြို့လာမယ်ဆိုလို့ရှိရင်တော့ဒီရေပူဆန်းကိုဖြစ်မနေလာအောင်မှာဖြစ်ပါတယ်ရှင်။ဒါကြောင့်မြို့တို့များလည်းဒီရေပူဆန်းနဲ့ထပ်ပြီးတော့မိတ်ဆက်ပေးချင်ပါတယ်။ရေပူဆန်းမှာတော့အကျုပ်ပြုတ်စားလို့ရတယ်တရားပါတယ်။ဒါကြောင့်ကျွန်မတို့ဒီကနေ
ကျွန်မတို့လည်းပဲကြားတဲ့ဒေတာခန်တွေနဲ့အနေနဲ့အရရက်ကခေတွားပြည်သူများနဲ့စီကားလို့နေပြီးအောင်မိသားစုအလိုက်တကယ်ချင်းမိတ်ဆွေများနဲ့လာရောက်လည်းပဲကြားတာကိုလည်းတွေ့မြင်ရပါတယ်။ဟုတ်ကဲ့ညနေခင်းများရှင်အခုကျွန်မဒီမှာကြက်ဥွယ်လာပါတယ်ရှင်။ဒီမှာကဒီများတွေလည်းအပန်းဖြေလူတွေလည်းအများကြီးရှိတယ်ပြီးတော့တို့တွေလည်းဒီမှာကြက်ဥတွေပြုံးနေကြတွေ့ရတယ်ရှင်။ဒီကြက်ဥကြက်ဖို့အတွက်ဆိုလ
ใช่คุณจะมาดีเจ้าอู้เปียวพวกแต่มาเซมินเนี่ยเราสร้างเนี่ยปะดีมาเลยขี่ตัวดูเรื่อยๆเช่นแต่มาเนี่ยเราไม่จีรังไหมว่าไปอะไรเลยกูดาวว่าอะไรกูดาวว่าอะไรเนาะอ๋อกระชิมบินเนี่ยกูดาวว่าอันนี้เนาะดีใจตรงยาวผู้แล้วมั้ยยาวผู้ดีพัฒนาเข้าไปนะพัฒนาอุตสาหะเจ้าอ๋อใจตรงอยู่ลาบีสอเป็นยังไงตัวบีเลยที่มาแบบคู่มายาวแล้วนะอ๋อคู่มายาวแล้วใช่ไหมยาวเดียวอ๋อพัฒนาอุตสาหะดาวได้ลาละอ
ตะชาเราไม่ใช่ว่าดีเยปูซ่าอ่ะตั่วไปหลาแก่ล่ะเยปูซ่าตะตะอ๋อเนาะอ่ะอาม่าเป็นบลูคอลเลยซมีป่ะซมีโอเคปูเหรอมาอะยังปูเลยเออฮอดเดเนาะทามายังอ่าเซมเนี่ยก็ซ้อยออกมาเนาะโอเคเซมปะเนี่ยเราเปี่ยวทาเลยอารมณ์ต้องเซมอารมณ์ต้องเซมอ๋อปะเนี่ยหลาเลยดิมากูหยอกกูหยอกหลาเลยอ๋อบดุรีเลยบดุรีเนี่ยหลาเลยมากูจิอ๋อกูหยอกหลาเลยบ่เนาะอ๋อ อ๋อเดี๋ยวคิดถ้าจะเอาป่ะโอเคเสียไม่ได้เสียไปอะไรตะตะไปแล้วป่ะโอเคอ๋อเลยปูซ่าโหตะตะไปลาละตะชาเนี่ยก็ไม่ใช่อ๋อปี้เบตั้วมาเลยปี้เนี่ยตะชิเล็กก็ไปตะเข้าตะชิเล็กก็เปลี่ยนมาเลยป่ะเนาะอ๋อแล้วเจ้าเจ้าหัวไปซ้อมมาแล้วป่ะเจ้าเปียกซ้าปี้เยเยชูมั้ยเนาะอ่าเยชูเยเยชูมาเปลี่ยนมาป่ะโอเค จะเอาเปล่าจะมาเซมินิลาวတော့ရှိပြီထင်တယ်။ဟုတ်ကဲ့ရပြီလားမသိဘူးကြည်လိုက်အောင်မယ်နော်။အိုးအာဟုတ်ဒီမှာပြောထားတဲ့အကျိုးကရလောက်ပြီထင်ပါတယ်။ကြည်လိုက်အောင်မယ်နော်။ ကျုပ်ကတော့တော်လေးတော့ပူနေပါသေးတယ်ဒီမှာကြက်နေပြီဒီလိုထင်နေရှင့်ဒီမှာကြည့်အနေတော့ပဲဒီလောက်ဆိုရင်တော့အစားလို့ရပြီကျတော့ပါပဲရှင့်တို့ကျမတို့ကဒီရေဆိုလို့ရှိရင်ပေါ့နော်ကိုယ်တိုင်တည်တဲ့ရေနွေးနဲ့ပဲဒီကျုပ်ပြုတ်စားဘူးတယ်အခုမှဒီသဘောဝရေပူနဲ့စပြီးပြုတ်စားဘူးပါ
ဟုတ်ကဲ့ပါမရဘူးသူများရှင်မရဘူးသူများအနေနဲ့ဒီကျိုင်းတို့မျိုးကိုလာမယ်ဆိုလို့ရှင်တော့ဟုတ်ရပါတော့စားလို့ကောင်းလိမ့်ရှင် မြတ်သူများရှင်အခုဆိုလို့ရှိရင်တော့မြတ်သူများတို့ကျွန်တော်တို့အကျိုင်းတုံမျိုးရဲ့ရေပူစမ်းနဲ့ပတ်သက်ပြီးမိတ်ဆက်ပေးခဲ့တာပါကျွန်တော်တို့ဒီမှာအဲကျုပ်ပြုတ်လဲစားခဲ့ကြတယ်အခုနောက်ထပ်နေရာလေးတစ်ခုသွားပါမယ်ဒါကတော့ကျိုင်းတုံမျိုးရဲ့အစကျိုင်းတုံမျိုးရဲ့အလားတို့လည်းပြောလို့ရပါတယ်အဲ့နေရာဘယ်နေရာလဲဆိုတော့အခုတော့မပြောသေးဘူးเนาะမြတ်သူများကျွန်တော်တို့ဆက်လိုက်ပါလေးလာကြည့်
Okay, bah, memang tu macam, dah ro, nampak kan mah? Kena rasa macam apa ni? Cai nampu esa, cai nampu alasura, dah apa macam? Cai nampu lari lari, macam ni lari sih, nampak kan macam apa ni? Di nampak kan ha? Cai nampu ni ala gu pumu biar tau macam sih, sudah mawa awasin. Yang pas terus sih, di mana? Yang sih ni pilih ni biar, cuma ro di cai nampu ati tak kan? Biar ane ni juga kita ini ni pilih ni biar. Cuma ro aku di cai nampu masih ala pak cengkeh ni hari ni memang dia aku mesti pergi kerawa. Aku ro cengkeh ni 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 biar ro cuma ro ye aku tersamu di nama meja nama mesin. Aku ikhlas jono sih no di cai nampu alari. Biar cai nampu ni tuan masih tu yang dia ala pak yang aku lepas lepas ye aku tersapi cuma dia. Aku ro di nama mesin sih macam mana ini no. Alami sih nanti cuma jawab sih. Jadi cuma hari. Terima kasih.